ကျွန်တော်တို့ AutoCAD software ကိုကျွန်တော်တို့ download လုပ်ပြီးသွားပြီ installation လုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ပထမဆုံးအနေနဲ့ဒီ AutoCAD software ကို desktop ပေါ်မှာရှိနေတဲ့ AutoCAD software ကိုကျွန်တော်တို့ပထမဆုံးစပြီးတော့ဖွင့်ပါမယ်သူ့ကိုဖွင့်တဲ့အချိန်မှာဒီတိုင်းပဲ double click နဲ့ပုံမှန်ဖွင့်တယ်လို့ပဲဖွင့်လိုက်လို့ရပါတယ်โอเคကျွန်တော်တို့ software ပွင့်လာပြီโอเคဒါဆိုကျွန်တော်တို့ဒီ AutoCAD software ပွင့်လာပါပြီ AutoCAD software စပြီးပွင့်လာပြီဆိုရင်ကျွန်တော်တို့ပထမဦးဆုံးလုပ်ရမယ့်အရာကဒီကျွန်တော်တို့ new drawing ကိုပထမဦးဆုံးဖွင့်ရပါမယ်ကျွန်တော် drawing new drawing ကိုဖွင့်ဖို့အတွက်ကိုကျွန်တော်ဖွင့်ပုံဖွင့်နည်းရတော့ဒီ3-4မျိုးရှိပါတယ်အလွယ်ကူဆုံးနည်းလမ်းနဲ့ဖွင့်မယ်ဆိုရင်ကျွန်တော်တို့ဒီနားလေးမှာ start ဆိုတဲ့ဘေးနားလေးမှာကျွန်တော်ဒီမှာ plus sign လေးရှိပါတယ်ဒီ plus sign လေးကိုကျွန်တော်ဓာတ်ရိုက်တစ်ခါတည်းအပေါင်းလေးကိုနှိပ်လိုက်တာနဲ့ကျွန်တော် new drawing က auto ပွင့်သွားမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့အလွယ်ကူဆုံးနည်းလမ်းပါပဲအလုံးဝမဟုတ်ပဲကျွန်တော်ဒီ file ထဲမှာလည်းကျွန်တော်တို့ဒီ new drawing ကိုတွားပြီးတော့ဖွင့်လို့ရပါတယ်အဲဒီတော့အလွယ်ကူဆုံးနည်းလမ်းအနေနဲ့ဖွင့်မယ်ဆိုရင်လွယ်ကူကူလေးဖွင့်မယ်ဆိုရင်ဒီခလုတ်လေးကိုပဲကျွန်တော်တို့ဒီ plus sign လေးကိုပဲကျွန်တော်တို့နှိပ်လိုက်ပါโอเคဒါဆိုရင်ကျွန်တော်တို့ရဲ့ဒီ new drawing စပြီးတော့ပွင့်လာပါပြီnew drawing စပြီးတော့ပွင့်လာပြီဆိုရင်ဒီနေရာမှာကျွန်တော်နည်းနည်းရှင်းပြစရာလေးရှိပါတယ်ဒီကျွန်တော်တို့ AutoCAD interface အကြောင်းကိုကျွန်တော်ဘူးတုတအနေနဲ့ကျွန်တော်နားလည်သလောက်အရင်ပြောပြပေးပါမယ်အဲ့တော့ကျွန်တော်ဒီဓာတ်ပုံလေးမှာကျွန်တော်ဒီစေထားတယ်ကျွန်တော်တို့ဒီ toolbar တွေအကြောင်းပေါ့နော်အဲ့ဒီတော့ကျွန်တော်တို့ပထမဆုံးဒီကောင်လေးကိုကျွန်တော်တို့ခေါ်တာကဒီ application menu လို့ခေါ်တယ်သူပေးနားမှာရှိတဲ့ဒီအခွက်လေးကိုကြတော့ကျွန်တော်တို့ဒီ quick access toolbar လို့ခေါ်တယ်ပြီးတော့ကျွန်တော်တို့ဒီအောက်မှာရှိတဲ့ဒီ line လေးဒီ line လေးတစ်လျှောက်လုံးကိုကြာကျွန်တော်တို့ menu bar လို့ခေါ်တယ်နောက်တစ်ခါဒီအပေါ်ဆုံးမှာရှိနေတဲ့ကျွန်တော်တို့ဒီ AutoCAD version နဲ့နောက်တစ်ခါကျွန်တော်တို့ဒီ drawing နာမည်လေးပေါ်နေတဲ့ဟာကိုကြာတော့ကျွန်တော်တို့ title bar လို့ခေါ်တယ်နောက်တစ်ခါဒီ search box လေးနားမှာပေါ်နေတဲ့ဟာလေးကကြာကျွန်တော်တို့ဒီ information center လို့ခေါ်တယ်နောက်တစ်ခါကျွန်တော်ဒီ TUI တွေပေါ်နေတဲ့ဟာကြီးတစ်ခုလုံးကိုကျွန်တော်ကြာ ribbon လို့ခေါ်တယ်နောက်တစ်ခုကကြာကျွန်တော်တို့အခုလက်ရှိဒီဆွဲမဲ့နေရာကြီးပေါ့နော်လက်ရှိကျွန်တော်တို့ဆွဲမဲ့နေရာကြီးကိုကျွန်တော် drawing area လို့ခေါ်တယ်တနည်းအားဖြင့်ကျွန်တော်တို့ model လို့လည်းခေါ်တယ်เนาะနောက်တစ်ခါကျကျွန်တော်ဒီနေရာမှာရှိတဲ့ဒါလေးကိုကြာကျွန်တော်တို့ cross hair လို့ခေါ်တယ်နောက်တစ်ခုကျကျွန်တော်ဒီနေရာလေးမှာကြာတော့ကျွန်တော်တို့ command line ပေါ့နော် command window လို့ခေါ်တယ် command ကိုကျွန်တော်ဒီထဲမှာရိုက်လို့လည်းရတယ်ဒီဘားထဲမှာလည်းကိုယ့်ဘာကိုရိုက်လို့လည်းရတယ်ဒီထဲမှာလည်းကျွန်တော်တို့ရိုက်လို့ရပါတယ်ဒါတော့ command window လို့ခေါ်တယ်ဒီအောက်မှာရှိတဲ့ဟာလေးကိုကြောင့်ကျွန်တော်တို့ status bar လို့ခေါ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကဒါကတော့ဒီဘူးတုတအနေနဲ့ပေါ့နော်ကျွန်တော်တို့ကဒီဒါလေးကိုသိထားဖို့လိုအပ်တယ်ကျွန်တော်တို့အရေးကြီးဆုံးအသုံးအများဆုံးကကျွန်တော် ribbon ထဲမှာပဲကျွန်တော်တို့အသုံးများမှာဖြစ်ပါတယ် ribbon ထဲမှာရှိတဲ့ကျွန်တော်တို့ toolbar တွေကိုပဲကျွန်တော်တို့အသုံးပြုဖို့များပါတယ်အဲဒီတော့ကျွန်တော်ဒီဓာတ်ပုံလေးကိုပိတ်လိုက်ပါမယ်โอเคအဲ့ဒါဆိုရင်ကျွန်တော်တို့ကဒီ AutoCAD interface အကြောင်းတွေကိုလည်းကျွန်တော်တို့ဒီဘူးတုတအနေနဲ့သိသွားပြီတောင်းကျွန်တော် new drawing ကိုလည်းကျွန်တော်တို့ဖွင့်ပြီးသွားပြီဆိုရင်ကျွန်တော်တို့အနေနဲ့ပထမဦးဆုံးပုံစပြီးတော့ဆွဲဖို့အတွက်ကိုကျွန်တော်တို့စပြီးတော့လုပ်ရပါတော့မယ်အဲ့ဒါဆိုရင်ဒီကောင်ကကြတော့လက်ရှိပေါ်နေတာကြတော့ဒီမှာ grid တွေနဲ့ပေါ်နေတယ်ဒီအကွက်တွေနဲ့ပေါ်နေတယ်ကျွန်တော်တို့များသောအားဖြင့်ကျွန်တော်တို့ကဒီ grid တွေနဲ့ကျွန်တော်တို့ကဒီ background ကိုဒီ grid တွေနဲ့ပေါ်ပြီးဆွဲတာကိုကျွန်တော်ကများသောအားဖြင့်ကျွန်တော်ကသိပြီးတော့မသုံးကြဘူးဆိုရင်ကျွန်တော်ဒီ grid ကိုကျွန်တော်ပိတ်ချင်တယ်grid ကိုပိတ်ချင်တယ်ဆိုရင်ကျွန်တော်တို့ကနီလန်းနှစ်ခုနဲ့ပိတ်လို့ရပါတယ်နံပါတ်1နီလန်းကကျွန်တော်တို့ဒီနေရာလေးမှာဒီကောင်လေးကို grid လေးကိုကျွန်တော်တို့ off လိုက်လို့ရပါတယ်ဒါလေးကိုကျွန်တော် click လေးပေးလိုက်တာနဲ့ဒီကောင်လေးကဒီ grid တွေအကုန်လုံး off သွားမှာဖြစ်ပါတယ်သူ grid တွေကိုပြန်ပြီးတော့ပေါ်ချင်တယ်ဆိုရင်ဒီကောင်လေးကိုပြန်ပြီးတော့ကျွန်တော်တို့ပြန်ပြီးတော့နှိပ်လိုက်ပါအဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ဒီ F7 ကိုနှိပ်လိုက်လဲကျွန်တော်တို့ဒီ grid ကပျောက်သွားမှာဖြစ်ပါတယ်ဒါဆိုရင်လည်းကျွန်တော် grid ပြန်ပေါ်ခြင်းတယ်ဆိုတော့ F7 ကိုပြန်နှိပ်လိုက်ပါဒါဆိုရင်တော့ grid ပြန်ပေါ်လာမှာဖြစ်ပါတယ်ကျွန်တော်အများသောအားဖြင့်ဒီပုံဆွဲတာမျက်လုံးရှင်းချင်းနဲ့ဆွဲခြင်းတယ်ဆိုရင်တော့ကျွန်တော် grid ကိုပိတ်ပြီးတော့ဆွဲတာပို့ပြီးတော့အဆင်ပြေပါတယ်အဲဒီတော့ကျွန်တော်ဒီကောင်လေးကိုပိတ်လိုက်ပါမယ်โอเคအဲ့ဒါဆိုရင်ကျွန်တော်တို့ကပထမဆုံးဒီ grid တွေလည်းပိတ်ပြီးသွားပြီဒါဆိုရင်ကျွန်တော်တို့ drawing ကျွန်တော်တို့ဖွင့်ထားတဲ့ new drawing ကိုစာပြီးတော့အသုံးပြုလို့ရပါပြီဒါဆိုရင်ကျွန်တော်တို့အနေနဲ့နောက်ထပ်တစ်ခုကပုံမဆွဲခင်မှာတည်ထားရမယ့်နောက်ထပ်တစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ဒီ drawing ကကျွန်တော်တို့ကတစ်ခါတလေကြရင်ပုံဆွဲနေတဲ့ဒီ AutoCAD error တက်လို့ပဲဒီ drawing ပိတ်သွားတာပဲဖြစ်ဖြစ်ဥပမာတစ်ခုခုကြောင့် drawing တစ်ခုပိတ်သွားမှာပဲဖြစ်ဖြစ်ကျွန်တော်တို့အနေနဲ့ဒီ drawing ကိုပထမဆုံးဘာမှမလုပ်ခင် save ထားဖို့လိုအပ်ပါတယ်အဲ့လို save ထားမှသာကျွန်တော်တို့ကတစ်ခုခုဖြစ်တယ်ဆိုရင်ဒီ drawing ကိုပြန်ဖွင့်ပြီးတော့လုပ်လို့
အဆင်ပြေမှာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်ဒီ drawing ကိုပထမဆုံး save ထားဖို့လိုအပ်ပါတယ် save ဖို့အတွက်ဆိုရင်ကျွန်တော်တို့ကရိုးရိုး control နဲ့ s လေးနဲ့တွဲပြီးနှိပ်လိုက်တယ်ဆိုလဲကျွန်တော်တို့က save ပါတယ်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီ file ထဲမှာဒီ file ထဲမှာသွားပြီးတော့ကျွန်တော်တို့ရဲ့ drawing ကိုကျွန်တော်တို့ဒီ save ချင်တယ်ဆိုလဲ save လို့ရပါတယ်ကျွန်တော်ဒီ file ထဲမှာသွားပြီးတော့ကျွန်တော်ဒီနေရာလေးကို save ဆိုပြီးတော့ save လိုက်တယ်ဆိုရင်ဒီ drawing ရဲ့နာမည်တစ်ခုနဲ့ save လို့လည်းရတယ်ပြီးတော့ဒီထဲမှာလည်းဒီကျွန်တော်ခုနပြောတဲ့ဒီထဲမှာလည်း drawing လေးကိုသွားပြီးတော့ save ချင်တဲ့ဒီနေရာလေးမှာလည်း save လို့ရပါတယ်အဲဒီတော့ကျွန်တော်တို့ကနီး2မျိုးနဲ့3မျိုးနဲ့ save လို့ရတယ်အလွယ်ကူဆုံးဒီ keyboard လေးကိုပဲသုံးပြီး save မယ်ဆိုရင် control နဲ့ s လေးနဲ့တွဲပြီးတော့နှိပ်လိုက်တယ်ဆိုလဲ save လို့ရပါတယ်အခုကျွန်တော်ဒီဘော်လေးကနေပြပါမယ်ဒီကောင်လေး save မယ်ဆိုပြီးတော့နှိပ်လိုက်တယ်ဆိုရင်ကျွန်တော်တို့ဒီမှာကျွန်တော်တို့ရဲ့ drawing လမ်းကြောင်းကို location ပေးပြီးွားနဲ့ကျွန်တော်တို့ရဲ့ drawing ကို save ထားလို့ရပါပြီအဲဒီတော့ကျွန်တော် drawing ကိုကျွန်တော် save မယ်နော်အဲဒီတော့ကျွန်တော် test ဆိုပြီးတော့1ဆိုပြီးတော့ပဲကျွန်တော် drawing လေးကိုကျွန်တော်နာမည်လေးပေးပြီးတော့ကျွန်တော် save လိုက်ပါမယ်ကျွန်တော်အဲ့လို save လိုက်တယ်ဆိုတာနဲ့ဒီနေရာမှာ drawing name လေးကပြောင်းသွားပြီဖြစ်ပါတယ် new drawing ဆိုတဲ့နာမည်လေးမပေါ်တော့ဘဲနဲ့ဒီနေရာလေးမှာကျွန်တော်တို့ဒီ tabs 1ဆိုတဲ့ drawing name လေးရရှိသွားပြီဖြစ်ပါတယ်ကျွန်တော်တို့ဒီအပေါ်မှာလည်းသူ့ရဲ့ name ကလည်း auto ပြောင်းသွားပါပြီဒါဆိုရင်ကျွန်တော်တို့က drawing လေး save ပြီးသွားပြီဆိုတခုခုဖြစ်ပြီဆိုရင်ကျွန်တော်တို့ကဒီ drawing လေးမှာကျွန်တော်တို့ရွေးထားပြီးတဲ့ file လမ်းကြောင်းနေရာလေးမှာတွားပြီးတော့ဖွင့်လိုက်လို့ရပါပြီတခုခုကြောင့်ဒီ AutoCAD ဆွဲနေနဲ့ AutoCAD error ကြောင့်ပဲပုံပြတ်သွားတာပဲဖြစ်ပေါ့နော် AutoCAD ကြီးရက်သွားပဲဖြစ်ကျန်တဲ့မီးတွေပါပြတ်သွားအဲ့လိုမျိုးတခုခုကြောင့်ဆက်ပြတ်သွားတယ်ဆိုလဲကျွန်တော်တို့ဒီ AutoCAD application ရက်သွားတယ်ဆိုလဲကျွန်တော် save ထားတဲ့ file လေးကိုတော့ပြန်ဖွင့်လို့ရပါပြီဒါဆိုကိုလုတ်ထားသမျှ save တဲ့ဟာလေးကြံနေတာပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့ drawing save ပုံစံနည်းကိုလည်းသိပါပြီ